ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သားတွေအားလုံးမင်္ဂလာပါဒါတော့ London မြို့က Wembley ကွင်းကြီးပါ Wembley ကွင်းကြီးဆိုတဲ့အတိုင်းပေါ့ကျွန်တော်အားလုံးပြည်သားတွေစောင့်ကြည့်ပြီးတော့ဒါကျွန်တော်ပြည်သားတွေမျှော်လင့်နေတဲ့ပွဲကဂျွန်လ3ရက်နေ့မှာခံမဲ့ Manchester United နဲ့ Manchester City ရဲ့ FA Cup Final ဖြစ်ပါတယ်Here we go ဒါကတော့အနောက်မှာ London မြို့ရဲ့ Wembley ကွင်းကြီးပါဒါ Wembley ကွင်းကြီးမှာ Manchester Derby ရဲ့ FA Cup ပထမဆုံးလူမှာဖြစ်တယ်တမိုင်းတစ်ချောင်းမှာဒီပွဲကပထမဆုံးဖြစ်ပြီးတော့ Manchester City က Premier League Champion ဖြစ်ထားတယ် Manchester United က EFA Cup Champion ဖြစ်ထားပြီးတော့တတိယမြောက်ဖလားကိုဒီနှစ်သင်းလူမှာဖြစ်တယ်ဒီနှစ်သင်းကတော့ဒါ DR ဒီတော့မှာလဲ3ပွဲမြောက်တွေ့ဆုံမှာဖြစ်တယ် Premier League မှာတော့သူတို့2ပွဲတွေ့ထားတယ်ဒါ City ရဲ့ Etihad ကွင်းမှာ City က6-9-3-9 နဲ့နိုင်ပြီးတော့ Manchester United ကသူတို့ရဲ့ Old Trafford မှာ6-9-9 နဲ့နိုင်ထားတယ်။ကံမာတော့ဂျွန်လ3ရက်နေ့ဒါကျွန်တော် data စံတော်ချိန်ဆိုရင်ညနေ3နာရီမြန်မာစံတော်ချိန်ည8ခွဲမှာကံမယ်။ဒါ Wembley ကွင်းကြီးရဲ့ FA Cup Final ရဲ့ Manchester Derby ရဲ့ပထမဆုံးပွဲပေါ့လေ။ဆိုတော့အဲ့ပထမဆုံးပွဲအကြောင်းမပြောခင် Manchester Derby အကြောင်းမပြောခင် Manchester United ကဒီပွဲမှာမတိုင်ခင်မှာ FA Cup ပြိုင်ပွဲကိုသူတို့12ချိန် Champion ဖြစ်ထားပြီးတော့ City ကတော့6ချိန်ပဲဖြစ်ထားတယ်ဆိုတော့ဒီနှစ်သိန်းကြားမှာ History က Manchester United ကမတိုင်ပြောရင်ဒီပြိုင်ပွဲရဲ့ဒုတိယအောင်မြင်ဆုံးအသင်းဖြစ်တယ်ဒါပေမဲ့သူတို့နောက်ဆုံးရထားတာတော့အားလုံးသိထားတဲ့တိုင်း Luis Van Gaal ထံမှာရလို့ Jose Mourinho နဲ့သူတို့ Final တက်ထားတယ် City ကထူးထူးခြားခြားဒီ shape မှာပိုင်တဲ့အချိန်ကစလို့ FA Cup ပြိုင်ပွဲမှာဘိုးဆွဲတာ2ချိန်ပဲရှိသေးတယ်အဲ့ဒါက Manuel Pellegrini မဟုတ်ဘဲနဲ့ Roberto Mancini လက်ထက်မှာတစ်ချိန်အဲဒုံးက semi final မှာ united ကို9ပြီးတော့မှ champion final မှာဖြစ်ခဲ့သလိုဒါ2019ခုနှစ် domestic trophy ရတော့ကတစ်ချိန်ရထားတယ်အများအပြည့် FA Cup ကို city က semi final တော့ regular ရောက်ပေမဲ့ဒါ semi အဆင့်မှာပဲသူတို့ထွက်သွားရတာများတယ်ဆိုတော့ဒီနှစ်ကတိုက်တိုက်ဆန်ဆန်သူတို့နှစ်သင်းရဲ့ final ပွဲဖြစ်တယ် FA Cup ကိုပြီးခဲ့နှစ်က FA Cup ရော EFL Cup ရဲ့ final နှစ်ပွဲလုံးကို liverpool နဲ့ chelsea ကြီးပဲတက်သွားတာတိုက်တိုက်ဆိုင်ရင်ပဲနှစ်သင်းလုံးကဂိုးမရှိသေးနဲ့ဒီပဲတေးကြပြီးတော့ကျွန်တော်ပယ်နတီအဆုံးဖြတ်မှာလစ်ဗာပူးကနှစ်ပွဲသလုံးနိုင်ပြီးတော့ EFL Cup ရော FA Cup ကိုရခဲ့တာဆိုတော့ Manchester United နဲ့ Erik ten Hag အတွက်ဖလားနှလုံးရမယ်မျော်လင့်ချက်သူ့အတွက်ဆိုရင် Champion League ဝင်ခွင့်ရပြီဖလားနှလုံးရမယ်ဒါဆိုရင်တကယ်သူကအောင်မြင်တဲ့ရာသီတစ်ခုကိုဖျက်ဆီးခွင့်ရမှာဖြစ်တယ်တစ်ဖက်က Manchester City နဲ့ Guardiola ကဖလား3လုံးတိမျော်လင့်လို့ရတယ် Premier League ရပြီးပြီAfrica နဲ့ Champion League ရရင်ဖလား3လုံးရနိုင်တယ်လို့အခုလောလောဆယ်မှာ Sir Alex Ferguson ရဲ့စံချိန်တစ်ချက်ပြစ်တယ်ဖလား3နှစ်ဆက်ရထားတဲ့မှတ်တမ်းကိုမှီပြီးတဲ့အချိန်ဒါ Manchester City ကတော့ Champion League ရရင်ဖလား3လုံးရနိုင်တယ်လို့အခုလောလောဆယ်မှာ Sir Alex Ferguson ရဲ့စံချိန်တစ်ချက်ပြစ်တယ်ဖလား3နှစ်ဆက်ရထားတဲ့မှတ်တမ်းကိုမှီပြီးတဲ့အချိန် Manchester United တမိုင်းမှာအင်္ဂလိပ်ကလပ်တွေအတွက်တခုတည်းသောအောင်မြင်မျိုးဖြစ်တဲ့ဒါဖလား3လုံးမျှော်လင့်ချက်ကိုရယူသွားနိုင်မယ့်အခြေအနေမျိုးရှိတယ်တော့ဒါဒီ City က United ရဲ့ Legacy ကို match လုပ်နိုင်မယ့်အခြေအနေမျိုး Guardiola ရဲ့လက်ထက်မှာအကောင်းဆုံးဆွဆောင်မယ့်အနေအထားမျိုးပေါ့လေဆိုတော့ FA Cup ပွဲကဂျွန်လ3ရက်နေ့ဒါစနေနေ့မှာကမယ်ဒီသားဆန်တော်ချင်းညနေ3:00ကျွန်တော်မပြောခင်အခုဒီ FA Cup မှာ OK ရဲ့ final အဖြစ် Player Championship final ပါ Luton Town နဲ့ Kobe Tree တို့ရဲ့ final ပွဲလည်းရှိတယ်အဲ့ပွဲကဒါပြီးခဲ့တဲ့တပတ်ကကန်တဲ့စနေနေ့မှာကန်တာပေါ့လေ Luton Town နဲ့ဒီ Kobe Tree တို့အနိုင်ရတဲ့အသင်းက Premier League ကိုတက်ခွင့်ရမယ်တန်းတရာတန်းပြိုင်ပွဲပေါ့လေ Manchester United နဲ့ Manchester City ရဲ့ထိပ်တိုက်ပွဲမှာဘာရီဘလိုဖြစ်မလဲနောက်တစ်ခုကကျွန်တော်ဒီပွဲကိုကျွန်တော်တွားရောက်ကြည့်ရှုဖို့ရှိပြီးတော့ဒီပွဲအတွက်တကူးတကကြီးပြင်ဆင်ထားလို့ဒီပွဲကိုတွားရောက်ကြည့်ရှုဖို့လဲပြင်ဆင်နေသလိုတစ်ဖက်မှာလည်းဒါ United ပေးသက်တယောက်အနေနဲ့ရောအင်္ဂလန်ကိုရောက်လာတဲ့အချိန်မှာ Manchester United အသင်းရဲ့ final ပွဲအပါဝင်ဒါအင်္ဂလန်မှာဘောလုံးပေးသက်တယောက်အနေနဲ့မြင်တွေ့ရတဲ့ဘောလုံးကွင်းတွေအတွေ့အကြုံအနေထားတွေအားလုံးကိုဒါကျွန်တော်တို့မေးဖို့ရှိပါတယ်ဆိုတော့ဒါ Manchester United ပေးတယ်ဟုတ်ကဲ့အကိုကြီးမင်္ဂလာပါမင်္ဂလာပါဆိုတော့မင်္ဂလာပါအကိုရေတော့နောက်တစ်ခုကျွန်တော်မေးချင်တာပါလေအကိုကအခုဘယ်ကလာတယ်လို့ဗျာအာအမေရိကန်လာတာပါအမေရိကန်ကလာတာအမေရိကန်ကလာတယ်ဆိုတော့အခုအမေရိကန်မှာဆိုရင်တော့ဗျာကျွန်တော်တို့ဘောလုံးပြိုင်သက်တွေဆိုရင်တော့သူတို့အဲ့မှာဆိုရင်တော့ဆော့ကာပဲခေါ်တာပေါ့လေဒီကတော့ဖုတ်ဘောပေါ့လေဆိုတော့အမေရိကန်မှာဆိုရင်အာကစားနည်းတွေမှာ NFL တို့ဘတ်စကတ်ဘောတို့တစ်ချိန်တည်းမှာပဲဘေ့စ်ဘောအပါအဝင်အာကစားနည်းမျိုးစုံ entertainment အများကြီးတည်းမှာဘောလုံးပြိုင်သက်တယောက်နေနေပေါ့လေကိုကအေရှာလည်းဖြစ်တယ်မြန်မာလူမျိုးလည်းဖြစ်တယ်ဘောလုံးပြိုင်သက်တယောက်နေနေကိုရဲ့အသင်းကို favorite ဖြစ်တဲ့အသင်းကို favorite ဖြစ်တဲ့ Premier League ပြိုင်ပွဲကိုကြည့်ရတဲ့အခါမှာဒါရုပ်တံကကြည့်ရတာ ਨੇ ဘလုံးကွန်းမှာကြည့်ရတဲ့ Quarter မှာအများကြီးပေါ့လေနံပါတ်1အနေနဲ့ကိုကြည့်ရတဲ့အခါမှာဘလို့အချိန်နေမှာ American မှာဆိုကြည့်ရလဲ brother တို့အနေနဲ့အော်ကျွန်တော်တို့ America မှာဆိုရင်တော့ဒီ Manchester United ကဒီဒါ New Year ချစ်ချီပွဲတွေပေါ့နော်အဲ့အချိန်မှာလာတဲ့အချိန်မှာတော့ကြည့်ရတယ်တကယ်အပြင်မှာဟောပါတယ်အော်ရုပ်တံမှာကြည့်ရတာထက်အမေရိကမှာဆိုရင်တော့နှစ်ပွဲကြည့်ဘူးတယ်ပေါ့နော်အဲဒီမိုင်အမီနဲ့ဒါကယ်လီဖိုးနီးယားမှာခံခဲ့တဲ့ UM Metro နဲ့ Manchester United နှစ်ပွဲလုံးကိုသွားကြည့်တယ်ကြည့်တဲ့အချိန်မှာအပြင်မှာတကယ်ဟိုအချိန်လည်းအဲ့လိုမျိုးအပြင်မှာကြည့်ရတဲ့ဟာနဲ့ရုပ်တံမှာကြည့်ရတဲ့ feel အရန်ကွာတာပေါ့နော်
อย่างกว่าเลยเออสุดที่มาที่อาร์เอฟฟีเนี่ยถ้าเกิดยุติมาที่อาร์เอฟฟีเนี่ยยังดูดีแฟนเชื่อเนาะสรุปคืออเมริกามาเนาะชิจิชิซังบัวบอกเลยจนมามายาเรมัตรีก็ตาไอ้ตรงอ่ะเปียแต่ซันเจนตินลาจีเดปวยไปเลยตาอเมริกันคราวมาอัญญาซงปวยไปเลยโอเปนควีนว่ะเลยอ่ะบากวนเลยเออมิชิแกนสเตเดียมมิชิแกนสเตเดียมมาเปียแต่ไอ้ตรงอ่ะตะไถจ่อลาจีดาเลยเปียแต่ตลอดอมยาพี่รอฎับปုံเนี่ยมาเลยยังหล่าเลยเลยจนมันไม่ยาไปสออะห่าโดอเมริกันบ่เลยสออุยอปะโหยောက်ลาได้เฉยดาอุยอปะบักกูยောက်ลาได้เฉยมาอะคูดาบอลงกวนกูซะยောက်ปูดาเบกวนเลยอ่าดีอ่ะวินบาร์ดิวินบาร์ดิกวินมั้ยคราวนี้อ่ะฟาสโซดอ่ะอ๋อโอทราฟอร์ก็ดาดาบี้หมดแพลนหมดเลยโอเคสรุปแมนเชสเตอร์ยูไนเต็ดไปตะเดียวนี่เนี่ยโกอธินเนี่ยฉีซ้วงกูเมียวาทินทินอเมริกามาတော့จี้บี้บีสรุปอะคูลอนดอนโหยောက်ลาได้เฉยมาไตส์ไซนซอนเนี่ยไปจุนละ3วันนี่มาแมนเชสเตอร์ยูไนเต็ดเนี่ยแมนเชสเตอร์ซิตี้เนี่ยปวย FA Cup บอลปวยเลยဖြစ်တယ်နောက်เอริทันฮาเนี่ยดูแมนเชสเตอร์ยูไนเต็ดไปตะดิตลอดเลยกูเสิลุช่าเสียยาดีมาอสงตัดเนี่ยอดิกปวยมาดาไปตะเดียวนี่เนี่ยดาดีปวยบ่บลูหม่อเล่นอะไรดีปวยกูบลาวที่ดาปีตะเตี่ยวนี่เนี่ยดีอาดีมายอทันฮะเยอเนทาเนี่ยดลาวที่ยောက်ลาได้ปอบลูเมียนเลยปฐมซုံးนี่เนี่ยอ๋อปฐมซုံးนี่เนี่ยตันฮะยောက်ลาได้เนี่ยเอาโหမျိုးบิวပြောมั้ยปฐมซုံးเปียงเลยตั้วดาတော့ဒီမျိုးไอ้เนี่ยဒီอตินตาริเนี่ยมาไอ้โหမျိုးဒီอตินอคัมมาเนี่ยมาดูริอ่ะအရင်တော့ဆိုသူကသူအုပ်စုတွေကွဲတာဘာပြောင်းဘရာဇီးအုပ်စုရှိမယ်အင်္ဂလန်အုပ်စုရှိမယ်အဲ့လိုကွဲနေတာပထမဆုံးသူကအဲ့အရာတွေကိုထိန်းအကုန်လုံးထိန်းလိုက်တယ်ကွာအဲ့တော့အတင်းရလက်တွေအကုန်ပြောင်းသွားတယ်ကွာပြီးတော့ပြေးစားတော့အခုနောက်ဆုံးဒီသူရဲ့ဘောလုံးဥစားကဲဘယ်လိုပြောမလဲကစားဘက်ကစားအကုန်လုံးပြောင်းသွားတယ်အဲ့လိုစိတ်သက်ပိုင်းဆိုင်ရာအကုန်ပြောင်းသွားတဲ့အတွက်သူ့ကိုအရန်မျောလင်းခဲ့တယ်ကွာဒါပေမဲ့ဟိုဒီလောက်ထိလဲဒီချန်ပီယံလိဂ်လဲဝင်မယ်လို့မထင်ထားခဲ့ဘူးအခုချန်ပီယံလိဂ်ဝင်တဲ့ EFN Flyer ရသွားတယ်အခု FA Flyer ကတကယ်ကဟိုမန်ချက်စတာဒါဘီဆိုတာဒါသမိုင်းတစ်ချောင်းမှာ FA Flyer မှာဒါ first time ဆိုတော့အရန်စိတ်လဲလှုပ်ရှားတယ်ဒါပေမဲ့ဘယ်လိုပြောမလဲအခုလောလောဆယ်ကမန်ချက်စတီးကခြေစွမ်းပိုင်းရောပါအောင်အဆအဆရရတာတယ်ကွာအဲ့လိုမျိုးဆိုတော့60 40တော့အဲ့လိုမျိုးဖြစ်မယ်โอเคအဲ့ဒါတော့ကျွန်တော်တို့ဂျွန်လ3ရက်နေ့ပေါ့လေဒါဂျွန်လ3ရက်နေ့မှာဒါနောက်ခုကဝင်းဘလေကွင်းကိုစောင့်ဝင်လာတဲ့အချိန်မှာ impression ဘာဖြစ်လဲဟိုကျွန်တော်တို့ဥမာဒီဘက်မှာဆိုရင်ကျွန်တော်တို့ဒီ stadium ရဲ့ဒါဝင်းဘလေ park stadium station ဆိုတာကနေထွက်လာတာနဲ့ကျွန်တော်ဘောလုံးကွင်းကိုတက်မြင်ရတဲ့ lunch shop မှာဝင်းဘလေ way တစ်လျှောက်လုံးမှာဒါကျွန်တော်တို့ကတော့အခုလောလောဆယ်မြင်တာတော့ playoff championship ကပွဲမတိုင်ခင်ပေါ့လေဆိုတော့ဘောလူပွဲကျင်းပတဲ့အခါမှာ city နဲ့ manchester united ရဲ့ banner တွေနဲ့အတူ fa cup ရဲ့ history ပုံနေတဲ့အတူလာတဲ့အခါမှာပေးသက်တယောက်နေနဲ့ဝင်းဘလေကွင်းလိုဘောလုံးကွင်းကြီးကိုမြင်တဲ့အခါမှာခုနအကူနဲ့ကျွန်တော်ကခုနအစောပိုင်းစကားပြောခဲ့တာလည်းရှိတာပေါ့လေလန်ဒန်မြို့ကိုဝင်လာတဲ့ခင် city site ကိုသွားတာတော့အဲ့လောက်စစ်လို့ရှာမှုမရှိဘူးဒါဘာကွာချလဲဘောလုံးပေးသက်တယောက်နေနဲ့အဓိကတော့ဘယ်လိုပြောမလဲလန်ဒန်ရဲ့တကယ်မြို့လေကောင်ကသွားတဲ့ချိန်တော့ဟာရီဟင်းတွေအဲ့လောက်ဒီမဖြစ်ဘူးကွာဟိုဘယ်လိုပြောမလဲဘောလုံးပေးသက်တယောက်နေနဲ့ဝင်းဘလေကွင်းဆိုတာကဟိုလွန်ခဲ့တဲ့နှစ်ပေါင်း20 25 30လောက်ကကိုရီဟိုအလုပ်တဲ့ချိန်မှာဂျာနယ်တွေမှာပဲဖတ်ဖူးတယ်ဓာတ်ပုံတွေပဲကြည့်ဖူးတယ်အဲ့ဒါဆိုတော့အခုဒီရဲ့ဝင်းဘလေကွင်းကြီးကိုတွေ့တဲ့ချိန်ကျရင်အဲအစိုင်းတော့ဖြစ်တယ်ဘာတည်မလားမတည်ဘူးလုံးဝဟိုဘယ်လိုပြောမလဲအာစိတ်လှုပ်ရှားမှုအပြည့်ရှိတဲ့နေရာတစ်ခုဟုတ်တယ်အဲအားကြောင့်မို့ဒီဘောလုံးပြေးတဲ့တယောက်အနေနဲ့ဆိုရင်တော့ဒီဝင်းဘာလီကွင်းကလည်းအရန်ကိုခုနကကျွန်တော်တို့ရိုက်ခဲတဲ့ဘာလဲဘော်ဘီမိုးအဲ့ရဲ့နေရာဆိုရင်လည်းအရန်နေကိုဒီအဲ့ရအဲ့ရှိမှာဓာတ်ပုံရိုက်တော့စိတ်လှုပ်ရှားမှုတွေရန်ဖြစ်တယ်အဲအားဆိုတော့ဒီဝင်းဘာလီကွင်းကတော့ဘောလုံးပြေးတဲ့တွေရောက်ပြီဆိုတာနဲ့ဘယ်မြန်မာနိုင်ငံသားကြီးရောက်လာUK ကိုရောက်လာဆိုတော့အဓိကသွားသေးတဲ့နေရာထဲမှာတခုနေရာတခုရပါပါပါတယ်ဆိုတော့ okay ဒါကတော့ဝင်းဘလေးကွင်းနဲ့ပတ်သက်လို့ပေါ့လေမန်ချက်စတာယူနိုက်တက်ပြေးသက်တွေနေနဲ့ဖိုင်နယ်ကဂျွန်လ3နေကမယ်မန်စီးတီးနဲ့ကန်ရမယ်တစ်ဖက်ကဖလား3လုံးတွက်ဒုတိယဖလားကိုချင်းကတ်မယ်မန်ချက်စတာယူနိုက်တက်ကလည်းဒုတိယဖလားကိုချင်းကတ်မယ်မြောက်ကံပြိုင်မဲ့ဖြစ်တယ်ပထမကြော့မှာ City ကသူတို့အိမ်ကွင်းမှာ 6-3 နဲ့နိုင်ပြီးတော့ United က Old Trafford မှာ 2-1 နဲ့ပြန်နိုင်ထားတယ်တတိယကြိမ်တွေ့မဲ့အချိန် Eric Ten Hag နဲ့ Manchester United အသင်းကလက်ရှိ Manchester City အသင်းရဲ့အိမ်မက်တွေကိုတားဆီးနိုင်မယ်လို့ထင်လားမျှော်လင့်ချက်ဘယ်လောက်ရှိလဲကိုယ့်အသင်းဘော်ကို expectation ဘယ်လောက်ရှိလဲအာတားဆီးနိုင်ရမယ်ဘာဖြစ်လို့လဲဆိုတော့ Manchester United က1996ခုနှစ်မှာဖလား3လုံးရခဲ့တယ်အခုဒီချိန်မှာမချာစာစီဒီကိုလုံးဝပေးလို့မရအောင်ကွာတည်အောင်လားအဲ့ဒါဆိုတော့ဒီဟာကဟိုဘယ်လိုပြောမလဲချန်ပီယံလိဂ်ဖိုင်နယ်မှာလည်းအင်တာဗျူလည်းနဲ့တွေ့ဆိုသူတို့ကလည်းအလေးတာတယ်အဲ့ဒါဆိုတော့ဒီအခုဒီပွဲမှာသူတို့ဖျက်ရမှာကွာလုံးဝအင်္ဂလန်မှာကမန်ချက်စတာယူနိုက်တက်တည်းပဲရှိရမှာဖလား3လုံးကမန်ချက်စတာစီဒီတခြားလူတွေမရှိရဘူး